ဟိုဘယ်လိုပဲဖြစ်ဖြစ်ပေါ့ဟိုဒီလိုမျိုးလေးတွေဟိုပေးထားတော့ဟိုဒီသူတို့ရဲ့ဒီဘောလုံးနဲ့ကိုပို့ပြီးတော့အာရုံစိုက်လို့ရတာပေါ့ဟောဆိုတော့ဟိုငါပြန်မယ်ဆိုလဲဟောငါကားလေးရှိတယ်အလွယ်တကူပြန်လို့ရတာပေါ့နော်ဟောဘာလို့ဟိုချိုးတွေကြတော့လဲအဲတခြားသင်းမှာတခြားသင်းနဲ့တခြားသင်းနဲ့ဆိုလဲဘယ်လိုပြောမလဲအဲ20 queen နဲ့ဝေးတာပဲဖြစ်နေတာပဲဖြစ်ဖြစ်သွားလာကြရင်စိတ်နှောက်ရှက်ဖြစ်တာပေါ့နော်အဲကျွန်တော်တို့ဒီဟိုပွဲကန်တဲ့နေ့ဆိုပို့ပြီးတော့ဟိုစိတ်နှောက်ရှက်ဖြစ်တယ်တကယ်လို့ကားမရှိဘာဖြစ်နေပူကျဲတဲ့ဆိုရင်ဘာဖြစ်ဖြစ်ဟိုကံမဲ့အာယုံကဟိုအသိဉာဏ်မရှိတော့ဘူးအာငါ့ကိုဘလို့ပါနဲ့အဲ့ဒါပေမဲ့ဒီလိုမျိုးလေးကောင်းကောင်းမွန်မွန်လေးထားတော့ကျွန်တော်တို့လည်းပွဲကိုပို့ပြီးတော့အာယုံဆိုင်လို့ရတာပေါ့အဲကျွန်တော်တော့ဘယ်လိုပြောမလဲဒီရတာလို့တော့ကျွန်တော်သဘောကျတာပေါ့နော်ဒီရတာလေးကိုအခုဆိုရင်ဘာဖြစ်ဖြစ်အဲဒီမှာအကောင်းဆုံးကစားတယ်အဲကျွန်တော်ကိုသွင်းလိုက်တော့ဘာဖြစ်ဖြစ်သူတို့ရဲ့ဒီပြိသက်တွေရဲ့အဲဓာတ်ပုံရိုက်တာလေးခံရတယ်ဒီဆိုင်းတွေထိုးတာခံရတယ ဟာကိုမင်္ဂလာပါကိုဟုတ်ကဲ့ကိုဟုတ်တယ်ဗျကျွန်တော်တို့ဒီအယုဒ္ဓယာအတင်းအပေးတာကကားရအောင်ရောက်သွားပေါ့ဒီကွန်တိုရခန်းလေးရပေါ့ဟုတ်ဒါကျွန်တော်တို့နေရနေရတော့လာအယုဒ္ဓယာဟိုအာယာအပတ်မတ်အာနခွန်စီပေါ့ဒါတို့ရဲ့ဟိုအခေါ်ဝေါ်ပေါ့ဒီအယုဒ္ဓယာဟုတ်ကဲ့ဟောအဆင်ပြေပါတယ်ဟုတ်အဆင်ပြေဘာလို့အိမ်လည်းပြေးရတယ်ကားလည်းပြေးရတယ်ကျွန်တော်တို့ထွေနေသွားပြန်နေပါလေနောက်ကျတော့ပွဲသွားတာတွေပါကြာရင်အဆင်ပြေတာပေါ့好的，对谁？好的，哎，谢谢没。好的，就那叫做喷那一样的物价，喷那一样的物价了，一样未必完全，然后在那里包皮做呢，然后点太微，比。တလားလောက်ပေါ်ပြီဆိုရင်နောက်တည်ရန်ထောက်ဝယ်ပြီအဲကြောင့်တဖြည်းဖြည်းနဲ့များသွားတာဘယ်နဲ့ကျေအခန်းဟိုဘယ်လိုမဆိုးလို့ပြောအောင်ပေါ့ဟောဆိုကျွန်တော်တယောက်တည်းဟိုနေတဲ့ခါကျတော့နည်းနည်းအဆင်ပြေတာပေါ့အဲဒါကြတော့ကျွန်တော်တို့ဒီလိုမျိုးပွဲသွားကန်တဲ့ပွဲဒီပါတွေသွားကန်တဲ့ခါကျရင်ကျွန်တော်တို့အဲအဝါအော်ဒါခါကြမ်းအပြာဝဲကြတယ်ပေါ့အဲဒါကြတော့ထွေနေအင်းကြီးပေါ့ဒါကြတော့ကျွန်တော်ထွေနေအင်းကြီးရုပ်တရကျွန်တော်လက်ကီဟိုပါပေါ့60ငယ်နဲ့16ပဲပေါင်းချင်းခွန်ဆိုတော့လက်ကီ7ပါဒါအဝါလေးကတော့ထွေနေလို့အပြာလေးကအာထွေနေပဲဒါလည်းထွေနေပဲဟုတ်ဒါဆိုဒီနေ့ကျွန်တော်တို့ဝမ်ဘတ်လောက်ရမှာဒီစိမ့်နဲ့ဟုတ်မကန်ကဝမ်းမလောက်အောင်တည့်ရစိမ့်နဲ့ဒါအနီလဲထရိနီပဲထရိနီရတနေ့တမျိုးအဲ့လိုဝတ်တာဟုတ်ကဲ့တနေ့တမျိုးအရာကအာထရိနီရတော့ညနေပိုင်းပဲညနေပိုင်းဆိုတော့တနေ့ကိုတက်ရအောင်ဘိုးကြီးပြန်တဲ့အင်းကြီးကျတော့သူတို့စီမှာပဲအဲသူတို့ကအကုန်လုံးပေါ့သူတို့စေတနာချီအိပါညာသူတို့ကကျွန်တော်တို့ဒီကနေပြီးတော့ကျွန်တော်တို့ကွင်းသွားမယ်ဆိုရင်ကျွန်တော်တို့ဟိုကျွန်တော်တို့ချေးဖြတ်တယ်အပြားတယ်ဖြတ်တဲ့အခါကျရင်ကျွန်တော်တို့ချေးအတူအဖြူယူသွားတယ်ယူသွားပြီးဒီကနေပါကျွန်တော်ချင်းကက်ချီအိတ်ဘာညာကိုတောက်မယ်စေးဘာညာအဲအဲ့လိုမျိုးယူသွားတယ်ကျွန်တော်တို့ကွင်းကိုဘာမှတိတ်လို့မယူသွားဘူးပေါ့ဖနိုင်တလောက်အဲ့တခါကျတော့ဟိုဘယ်လိုပြောမလဲတခါကျချက်စားတယ်ဝယ်ခါကျရင်တော့အပြင်မှာဝယ်စားတယ်ခါကျရင်တော့အဲ့လိုမျိုးကို
ဟိုချက်တက်တက်ဟာလေးတွေကိုချက်စားတယ်ပေါ့စားတော့တယ်မှာဆိုရင်အဲရနေပို့လိုက်တော့ရှိတယ်ဒါပေမဲ့ကုံသွားပြီငပိကျော်တို့ပါတို့ငပိကျော်တို့ပါတို့အဲဒီမှာဒါဆိုငပိကျော်ပေါ့ပြင်းရတယ်မပြောမပါလို့မဖြစ်ဘူးအများကြီးအရင်တော့အများကြီးပဲပို့ပြီးတာဟိုနည်းနည်းပဲကြံတော့တယ်ထိုင်းစကားတိတ်မတက်ဘူးအဲမင်္ဂလာပါဆိုရင်စာဝတီခါတို့ပါလို့အဲကျွန်တော်တခါကျရင်အဲစီတွေပါလေသွားထည့်မယ်ဆိုရင်95ဆိုရင်ကောက်ဟာပေါ့အဲ900ပို့ဆိုဟတ်လွာရောအဲအဲ့လိုမျိုးတခါကျရင်ဟိုကျွန်တော်လည်းအဲ့လိုမျိုးဟိုဘယ်လိုမလဲဒီ Facebook တွေကနေပြီးတော့ထိုင်းစာလေးတွေကျွန်တော်လည်းမှတ်မှတ်ထားတာပေါ့အဲ့လိုမျိုးပတ်ဆိုင်ရှင်းတော့မယ်ဆိုထောက်လိုက်ခါတော့ပါတော့အဲ့အဲ့လိုမျိုးတွေကျွန်တော်မှတ်မှတ်ထားတာအဲ့ဘယ်နည်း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 ချင်းပဲဟိုပါဖြစ်ရတာဘာသာစကားခက်ခဲတဲ့အနေအထားတည်းရရှိတာဒီမှာကျတော့အဲဒီမှာကျတော့အဲ့လိုမျိုးဟိုထိုင်းဟိုဘယ်လိုမှာထိုင်းနိပြဆိုတော့နည်းနည်းဟိုဘယ်လိုမလဲခက်ခဲရှိရပေါ့ဒီနိုင်ငံသားနိပြဆိုရင်တော့တိတ်တော့ခက်ခဲတော့မရှိဘူးပေါ့ဘာလို့ကျွန်တော်တို့လည်းဟိုဥကြီးမှာလည်းဟိုဘယ်လိုမလဲနိုင်ငံသားတွေလည်းရှိရပဲလေနိုင်ငံသားတွေအရင်တော့နိုင်ငံသားတွေရှိတော့ဘာဖြစ်ဖြစ်သူတို့နဲ့ပြောဆိုပါလေဒီဒီမှာကြတော့လေဟိုကစားကွက်ပဲလေကစားကွက်ပြောတော့အဲဘယ်နေရာတော့ဒီနေရာတော့ဒီလောက်လေးဆိုတော့ကျွန်တော်လည်းနည်းနည်းတော့နားလဲတာပေါ့တိတ်တော့အကခဲတော့မရှိပါဘူးဒါပေမဲ့ကိုဘက်ကတော့အဲပို့လိလာမှာပေါ့နော်အင်္ဂလိပ်စကားတော့ဒီအိတ်လေးနဲ့တော့ဒီအိတ်ထဲမှာဆိုရင်အဲကျွန်တော်ဖနက်တခါကျရင်ဖနက်ကလက်မကင်သွားတယ်အဲတခါကျရင်အိတ်ထဲတခါကျရင်တကယ်လို့ဝမ်းဖြူဆိုရင်အဲဒီအိတ်နဲ့သွားတယ်ဟိုအဝေးကွင်းတွေပါသွားတဲ့ခါကျရင်ကျွန်တော်ဒီအိတ်နဲ့သွားတယ်အဲဒီအိမ်ကွင်းဆိုရင်တော့ပို့ပါပါပေါ့အဲဒီအိတ်နဲ့သွားတယ်ပြီးဖနက်တခါကျရင်ဖနက်ကကျွန်တော်ကင်သွားတယ်အထက်မှာအိမ်ကြီးပါတယ်ချီအိတ်ချင်းကပါညာအကုန်ထည့်သွားတယ်ပေါ့ဒီထဲမှာစေးပါညာအဲ့လိုမျိုးဒီအိတ်နဲ့သွားတာများတယ်အော်ဘလိုပဲဖြစ်ဖြစ်ပေါ့ဟိုဒီလိုမျိုးလေးတွေဟိုပေးထားတော့ဟိုဒီသူတို့ရဲ့ဒီဘောလုံးလေးကိုပို့ပြီးတော့အာယုံဆိုင်လို့ရတာပေါ့ဟောတော့ဟိုငါပြန်မယ်ဆိုလဲဟောငါကားလေးရှိတယ်အလွယ်တကူပြန်လို့ရတာပေါ့နော်ဟောဘာလို့ဟိုချိုးတွေကြတော့လဲအဲတခြားအသင်းနေဆိုလဲဘယ်လိုပြောမလဲအဲ20 queen နဲ့ဝေးတာပဲဖြစ်နီးတာပဲဖြစ်ဖြစ်သွားလေလာခိုင်းစိတ်နောက်ချက်ဖြစ်တာပေါ့နော်အဲကျွန်တော်တို့ဒီဟိုပွဲကန်တဲ့နေ့ဆိုပို့ပြီးတော့ဟိုစိတ်နောက်ချက်ဖြစ်တယ်တကယ်လို့ကားမရှိဘာဖြစ်နေပူကျဲတဲ့ဆိုရင်ဘာဖြစ်ဖြစ်ဟိုကံမဲ့အာယုံကဟိုအသိဉာဏ်မရှိတော့ဘူးအာငါ့ကိုဘလို့ပါနဲ့အဲ့ဒါပေမဲ့ဒီလိုမျိုးလေးကောင်းကောင်းမွန်မွန်လေးထားတော့ကျွန်တော်တို့လည်းပွဲကိုပို့ပြီးတော့အာယုံဆိုင်လို့ရတာပေါ့ယူဟာမရှိမဖြစ်တော့ကျွန်တော်တို့ဒါဒီစေးတွေပေါ့နော်ဒီကောင်တွေတော့ဒီကောင်တွေနောက်ကျတော့ဒီကောင်တွေယူဟာတာမဖြစ်မဖြစ်ဟိုမရှိမဖြစ်ပေါ့နော်မရှိမဖြစ်ဒီကောင်ဆိုရင်ပွဲမကန်ခင်နိုင်ခွက်လို့တောက်ရတယ်အဲလူကာပါဟိုပို့ပြီးတော့ကစားနိုင်အောင်လို့ပေါ့ပို့ပြီးတော့ကစားနိုင်အောင်လို့ဒီကောင်ကျတော့အဲ3လုံးဒီကောင်ကျတော့မာဆယ်တွေကိုကောင်းတယ်မာဆယ်တွေကိုအဲ့လိုမျိုးဒီကောင်ကျတော့ရေစစေးပြအမောခံနိုင်တာပေါ့ပို့ပြီးတော့ကစားနိုင်တဲ့ဟာလေးပဲဝယ်ထားတာပွဲဆိုရင်အဲ့လိုမျိုးအဲဒီမှာတစ်ခုရှိသေးတယ်ဒီကောင်ဆိုရင်ဒါဟိုဟာအဲအောက်ဆီဂျင်အရန်မောလာတဲ့အရန်မောလာတော့ပါလို့ဆိုရင်ဒီကောင်ကအဲ့လိုမျိုးရှူလိုက်ရင်ချက်ချင်းတက်တာတော့ဒီကောင်ဆိုအဲကျွန်တော်မြန်မာပြည်မှာတော့မရှိဘူးနော်ဒီထိုင်းမှာပဲရှိတယ်ကျွန်တော်ဆိုအရန်တိတာတအားမောလာပြီလူကအရန်အဲ့လိုမျိုးဟွာဖြစ်လာပြီဆိုရင်ဒီကောင်နှစ်ခါသုံးခါလောက်ရှူချလိုက်ရင်လုံးဝချက်ချင်းပြန်ဝအောင်ဒီကောင်လေးဆိုကောင်းတယ်အခုတောင်းတာပစ္စည်းလေးပေါ့ Okay တောင်းတာပစ္စည်းလေးလက်ကကင်သွားတော့ဟုတ်ကဲ့ဒီသွားတော့ဒါလေးတော့အဓိကတော့ကိုယ့်ရဲ့ယုံကြည်မှုပဲပေါ့နော်အဲကိုယ်ယုံကြည်လိုမျိုးဟိုဟာစိတ်ကဟိုဟာဖြစ်တယ်ဆိုတော့ကျွန်တော်တို့တရားကိုယုံကြည်တယ်ယုံကြည်ပြီးတော့ suit down တယ် suit down ပြီးတော့ဒီနေ့ဟိုဘယ်လိုပြောမလဲကွင်းမဆိုလည်းငါအကောင်းဆုံးကစားမယ်ပေါ့နော်ကစားမယ်ဆိုကိုယုံကြည်ချက်နဲ့ဟိုဒါလေးဆူတောင်းတယ်ပေါ့ဆူတောင်းတော့ပြည့်တာပေါ့နော်ဒါလေးကဖရားလေးပေါ့ဒီထိုင်းရပေါ့ကျွန်တော်ကကြည့်ပြီးတော့တက်တာမှားတာပဲ
မှာပြီးတော့ဟိုသူတို့တော့မေးရပါတော့ဒါလေးကတော့ဘယ်လိုရှိလဲအဲဟိုကန်ကောင်းစီတဲ့ပုံစံမျိုးလားဒီလက်သေးပါလေကောင်းနေရလို့မျိုးဆိုရင်အဲကျွန်တော်မှားလိုက်နေတာကားလေးရှိတော့ဗာပြီးပြီကျွန်တော်ဒီမှာလိုတဲ့ busy ရှိတယ် central လေးရှိရယ် central အယုဒ္ဓယရှိတော့ဗာပြီးပြီဒီကားလေးနဲ့ဆိုတော့မြန်တာပေါ့အယုဒ္ဓယဒီနားတော့ကျွန်တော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 ့နှံ့သွားပြီနှံ့သွားပြီဒါဒီကားနဲ့ဘန်ကောက်တွေပါလဲသွားပြီးပါပြီအဲ့ဒီအဲ့လောက်တော့သွားပြီးပါပြီဘန်ကောက်ကတော့ခဏပဲပေါ့သွားပြန်မိနစ်40 45မိနစ်ပဲကြာတယ်ဆိုတော့ခဏတော့သွားပြီးပါပြီဒီကားနဲ့တည်တယ်သူတို့ဆိုရင်နာမည်ခေါ်တာမပြီးစီသွောင်းပဲခေါ်တာသူတို့ရေအဲကျွန်တော်နာမည်အားပေးရကျော်ပါအဲဒီတော့ဘယ်နာယူတာมงเดียลงมาใหม่ได้ไปแล้ว1แอสซิสต์ครับยกข้ามาอีกแล้วให้กับ C2 อ่องแล้วหลุดเลยครับหลุดไปดวลกับผู้รักษาประตูจิ้มเข้าไปครับโอ้เป็นประตูที่5ครับของอยุธยายูไนเต็ดจาก C2 อ่องผู้เล่นหมายเลข16 C2 อ่องကျွန်တော်တော့ဘယ်လိုပြောမလဲဒီရတာလို့ကျွန်တော်သဘောကျတာပေါ့เนาะဒီရတာလေးအခုဆိုရင်ဘာပဲဖြစ်ဖြစ်အဲဒီမှာအကောင်းဆုံးကစားတယ်အဲကျွန်တော်ကိုသွင်းလိုက်တော့ဘာပဲဖြစ်ဖြစ်သူတို့ရဲ့ဒီပြိတ္တတွေရဲ့အဲတပုံရိုက်တာတွေခံရတယ်ဒီဆိုင်းတွေထိုးတာခံရတယ်ဟင်မလားကျွန်တော်မြန်မာပြည်မှာကျတော့ဘလောက်ပဲကိုသွင်းသွင်းဘလောက်ပဲဟိုဟိုကောင်းအောင်ပဲကစားဘယ်လိုပြောမလဲကောင်းတဲ့သူရှိတယ်ဆိုးတဲ့သူရှိတာပေါ့နော်အဲဒီမှာကျတော့အဲ့လိုတော့မရှိဘူးပေါ့နော်အဲ့ဒါလေးတော့ပွာသွားတာပေါ့ကျွန်တော်တို့ကျတော့ဟိုတိတ်ပန်တွေပါမတတ်ဘူးဘာလို့မိဘပတ်စံမရှိဘူးလေအဲ့ဒါမရှိတော့ကျွန်တော်တိတ်ပံတွေပါမတက်ရအောင်ကျွန်တော်တို့လမ်းဘေးကနေပြီးတော့ကန်တယ်။ခါကြရင်ကျွန်တော်တို့ကအဲမြောက်ကလာမှာနေတာဟုတ်အရင်တော့မြောက်ကလာမှာနေတော့မြောက်ကလာမှာအဲ့ရနေမှာကျွန်တော်တို့ကြံငင်းကွင်းဆိုတဲ့ဟာရှိတယ်။လေစိတ်အတက်လေးမှာအဲ့ဒီမှာဆိုရင်ကျွန်တော်ကန်တယ်။အဲအဲ့လိုအကောင်ကတော့သေးတာပေါ့တော့အရင်တော့အကောင်သေးတော့ကျွန်တော်ပေးမကန်ရဘူး။ဒါပေမဲ့အဲနောက်ပိုင်းကျတော့တို့ဘာဖြစ်လဲဆိုတော့ကျွန်တော်ထက်ကန်တယ်။အဲအဲ့လိုမျိုးပေါ့နော်။ဟိုဘက်ခွဲကန်တဲ့အချိန်မှာတို့ကျွန်တော်ထက်ကန်တယ်ထက်ကန်လဲကန်ရောအော်ကိုကောင်းလာတာတည်တယ်တည်ရောကျွန်တော်နောက်တစ်ခါသွားစရာမလိုတော့ကျွန်တော်အိမ်မှာနေတယ်အဲအပြင်ကနေပြီးတော့အဲစူဆောင်ရေးအဲဘောလုံးပဲရှိတယ်ဆိုရင်အဲ့လိုမျိုးကန်နေမှာကျွန်တော်ចောင်းပွဲတွေကန်တယ်ចောင်းပွဲတွေပါမြို့နယ်ရနေပြီးတော့အဲ့လိုမျိုးရန်ကုန်တိုင်းကန်လဲကန်ပြီးွားတော့မှအလားနောက်တော့မှဒီဂျာနယ်တွေမှာပါလာတယ်ရန်ကုန် United Academy လူကြီးပွဲရှိတယ်ဆိုပြီးတော့အဲ့ရနေမှာတစင်နေပေါ့ကျွန်တော်အဲ့လိုမျိုးတက်အဲရှေ့ဆက်ပြီးတော့ကျွန်တော်အခုဒီမှာတကယ်လို့ဒီမှာစာချုပ်ပြည့်ရင်အဲကျွန်တော်ရန်ကုန်ခဏပြန်မယ်ရန်ကုန်ခဏပြည့်ပြီးထွေနေလောက်မှာပါနော်ထွေနေလောက်ပြီးတော့ဒီမှာအထွန်းဆောင်ဝင်းဒိုးဖွင့်တဲ့အချိန်ကြီးကျွန်တော်အဲစောက်မှာပါနော်အဲထွေနေဖွင့်တဲ့သူတို့ထွန်းဆောင်ဝင်းဒိုးပဲချိန်ဖွင့်မလဲဖွင့်တဲ့အချိန်စောက်မှာပြီးရင်ကျွန်တော်အေဂျင်အဲဘယ်သိန်းအဲ့လိုပြောတဲ့အချိန်ပါနော်အဲ့ချိန်ကြီးတော့ကျွန်တော်စောက်မှာပေါ့ဒါပေမဲ့ထွေနေမပြောင်းတော့ထွေနေတော့ပုံမှန်လောက်နေမှာပါကျွန်တော်ဒီတစ်ခါဒီโอกาสไทยวางบอลแล้วครับถ่ายออกมาที่ซีจูอ่องตวัดตะปาแล้วได้ยิงลูกนี้ไปชนคานครับแล้วก็ประตูที่3ครับโอ้ยตรงนั้นนี่สักประมาณหลาเดียวครับมงจ่อๆเข้าไปครับบลูครับเนี่ยเราอู้เฉิงนี่ป่ะเนาะอาเปได้ปลิดตัดดิยอเราโหอะเย็นเนี่ยนี่ภิแล้วอู้เฉิงนี่อาเปเนี่ยปลิดตัดดิยอเราอู้เฉิงนี่จู้ซ้าနေลงมาเว้ย
တော့နောက်ထပ်လည်းကျွန်တော်ကြိုးစားပါအောင်မယ်ကျွန်တော်အမြဲအားပေးနေကြတဲ့ပိသက်တွေကိုတကယ်ရင်ကျေးဇူးတင်ပါတယ်ကျွန်တော်နောက်ပိုင်းလည်းကျွန်တော်ထပ်ပြီးလည်းကျွန်တော်အားပေးပါအောင်ကျွန်တော်အခုလည်းအကောင်းဆုံးကြိုးစားနေပါတယ်ရင်ဟိုးအရင်ဟိုးအရင်တော့လို့ခြေစမ်းနေလဲရလာအောင်လို့ကျွန်တော်ထပ်ပြီးလည်းကြိုးစားပါအောင်မယ်လို့ကျွန်တော်ပြောချင်ပါတယ်ပိသက်တွေတကယ်ကျေးဇူးတင်ပါတယ်